မင်္ဂလာပါနော်ကဲ CI channel ကဒီနေ့ပြန်လဲကြိုဆိုပါရစေနော်ကဲဒီနေ့မှာတော့ဘာတွေပြောပြမလဲဆိုတော့ဗီဒီယိုနဲ့ကြာပါပြီဒီနေ့ယောဂအကြောင်းလည်းမပြောဘူးပေါ့နော်ဒါယောဂကိုပြုစုကုသတဲ့ခါမှာအရေးကြီးတယ်အာဟာရအကြောင်းကိုပြောပြပေးမယ်နော်အာဟာရကဘာလို့အရေးကြီးလဲဆိုတော့လူနာတယောက်ကသူ့မှာယောဂတစ်ခုရှိတယ်ဆိုရင်အဲ့ယောဂကြောင့်အလွယ်ကူဆုံးပြောရရင်ဖြားတယ်ဆိုပါလို့နော်ဒီလိုဖြားတယ်ဆိုရင်တော့မှဒီအဲ့ဒီဖြားတယ်တော့တခြားအသေးရောက်နေဒီလိုဘလို့ပဲဖြစ်ယောဂတစ်ခုရှိပြီဆိုရင်တော့ခန္ဓာကိုယ်ကနိုးပြီးတော့အစားတောက်ကပြက်ကျလာပြီပဲနော်စားနေစိတ်ကြီးပျောက်တယ်အစာမဟုတ်တွေဖြစ်တယ်ဒါကယောဂကြောင့်ပေါ့ပြီးတဲ့အခါမှာအဲ့ဒီယောဂကိုကုဖို့ဆရာဝန်ကြီးကျွန်တော်ဆရာဝန်ကြီးဆေးပေးတယ်ပေးလိုက်တဲ့ဆေးတွေရဲ့ side effect ကလည်းနော်ဆေးတွေတောက်ရှင်းအဖြစ်နဲ့အစားတောက်ပြတ်တာတွေရှိတတ်တယ်ဒါဆေးရဲ့ side effect ပေါ့ဒါကြောင့်လူနာတယောက်ကနေမကောင်းတစ်ခုဖြစ်ပြီဆိုရင်တော့ယောဂကြောင့်လည်းအစားတောက်ပြတ်တာရှိတယ်ဆေးတွေကြောင့်တောက်တဲ့ဆေးဝါးတွေကြောင့်လည်းပြတ်တာရှိဒါဆိုဘာဖြစ်တာလဲဆိုရင်တော့အာဟာရနူဝင်တာနည်းတယ်ပေါ့နော်ဒါဆိုရင်မေးရင်တာကနေမကောင်းတဲ့ချိန်မှာအာဟာရကပို့ပြီးတော့လိုလားဆိုလိုအပ်တယ်နော်ခန္ဓာကိုယ်ကဒီနေမကောင်းတဲ့ထက်မှာခန္ဓာမှာဖြားတွေပါဝင်နေဆိုရင်ခန္ဓာကိုယ်ကဒီတိုက်ထုတ်ရတယ်နော်ခန္ဓာကိုယ်ဒီ immune system ပေါ့ကိုယ်ခန္ဓာစနစ်ကနေပြီးတော့ဝင်လာတဲ့ဒီ infection တွေကိုတိုက်ထုတ်တဲ့အခါမှာနော်ဒီ nutrition ကောင်းမှုကလိုအပ်တယ်ဒီ nutrition ကောင်းတဲ့လူနာနဲ့မကောင်းတဲ့လူနာဆိုရင်ယောဂရဲ့ပြန်ပြီး recovery ယောဂကိုပြန်ကောင်းတဲ့နှုန်းကအာဟာရပြည့်ဝလို့ဆိုပို့ပြီးတော့မြန်မြန်ဆန်ဆန်ယောဂကိုပြန်ကောင်းတာရှိတယ်ဒါကြောင့်ဒီအာဟာရလည်းအရေးကြီးတယ်ပေါ့နော်အဲ့တော့အရေးကြီးတဲ့အခါမှာနေမကောင်းနေဆိုပါတော့နေမကောင်းလို့ဆိုရင်ပုံမှန်ဆိုရင်ဒီထမင်းစားတဲ့လူကနေပြီးတော့ဆံပြုတ်တွေပါပြောင်းစားတယ်နော်အဲ့လိုsemi solid လို့ခေါ်တာပေါ့နော်ပုံမှန်စားမစားနိုင်တာတွေရှိတယ်အဲ့လိုဖြစ်တဲ့အခါမှာကျတော့ဒီအာဟာရကျွေးပြန်ဖြည့်တင်းတဲ့အခါမှာနော်ပုံမှန်တိုင်းပဲကျွေးတယ်လို့ဒီအာဟာရမှုန်တွေချက်ဈေးကွက်မှာပေါ်နေတဲ့ဒီအာဟာရမှုန်တွေလည်းပြန်ကျွေးတာရှိတယ်ဒီမှာကျွန်တော်တို့ဒီဝေးချင်တာတော့ဒီကျွေးတဲ့အခါမှာနော်အစာရုံလည်းရောက်ကောင်းတယ်ဆိုရင်တော့ဒီနော်ဒီပါဇက်ကကျွေးတဲ့နည်းကိုပဲတုံးတင်တာကောင်းတယ်။အဲ့ဒီပါဇက်ကကျွေးလို့မရလူတွေတချို့လူနာတွေဥပမာလေးဖြတ်တဲ့လူနာတွေနောက်ဒီလေမင်းမှာပေါ့နော်အကျိတ်တွေရှိလို့မျိုးလို့မရလူမှာဆိုတော့ကျွန်တော်တို့ဒီနှာခေါင်းပိုက်တွေပါတယ်ထည့်ပြီးတော့ကျွေးတာရှိတယ်။ဒီနှာခေါင်းပိုက်တွေထည့်တဲ့ခါမှာလည်းတက်ကြွနားလည်းဆရာဝန်တွေကနေပြီးတော့ထည့်ပြီးတော့ဒီနီးစနစ်တွေနော်တက်တွက်ပြီးတော့အိမ်ကလူနာဆောင်ပေါ့နော်လူနာဆောင်တွေကလည်းတခြားပြုစုကုသဖို့လိုအပ်တယ်။အဲ့လိုထည့်မှဒါလည်းအဆင်ပြေဖြစ်သွားတယ်။တချို့လည်းဒီပိုက်တွေထည့်ပြီးတဲ့ခါမှာပေါ့နော်အစာရင်းနဲ့ဝင်ပဲနဲ့အစုပ်ထဲဝင်ပြီးတော့အစုပ်ဒီမှာကြက်တာတွေနော်နောက်ပြီးတော့ပိတ်တာတွေနော်ပြီးတော့ဒီကျုပ်ကဲပေါ့ဒီပိုက်ထည့်တဲ့ခါမှာဒီကျုပ်ကိုတခြားဂီးဆိုင်ပြီးတန်ရှင်းစီးကြောပဲချက်လက်လေးတွေဒါလေးပဲခပြဖို့လိုတယ်အားလုံးချုံပြောရတော့ဒီအကယ်၍ဒီလူနာဒီလိုဘလို့မှပေါ့နော်ဦးလမ်းကြောင်းမှာလည်းအနာရရှိတယ်ဘလို့မှမရဘူးဆိုမှကျွန်တော်တို့ကဒီတွေးရောရရတယ်ပေါ့နော် parenteral လို့ခေါ်ရတဲ့ဒီ parenteral nutrition လို့ခေါ်ရတဲ့ဒီတွေးရောရနေပြီးဒီလိုအပ်တဲ့အာဟာရတွေဖြည့်ပြီးကုသအောင်စဉ်းစားတယ်ပထမဆုံးနေရတော့ပါဇက်ကကျွေးလို့ရတဲ့လူလားဆိုပါဇက်ကကျွေးကြည့်ပါမရရင်ခုနပြောတဲ့ဒီပါဇက်ကမုံတတိလက်တယ်နောက်တစ်ချို့ကဒီလေးဖြတ်တယ်လို့ဆိုရင်တော့လည်းအစာပိုက်တွေပဲထည့်ပြီးတော့ကျွေးတာရှိပါတယ်အာဟာရအရေးပါပါတယ်အာဟာရကိုတခြားဖြည့်တင်းမှသာလေဥပမာ protein ပေါ့နော်ဒီခန္ဓာကိုယ်ကဒီတစ်ခုခန္ဓာကိုယ် infection ဖြစ်တဲ့ကောင် protein တက်ကအများကြီးနည်းသွားတာရှိတယ်ပေါ့နော်အဲ protein loss တွေ protein loss တွေကအသုံးပြုရတယ်အဲဒီခါမှာခန္ဓာကိုယ်ကနေကြွတ်တားတွေကနေပြီးဖြိုခွဲပြီးလုပ်တယ်အဲ့တော့ဗာကြာတာရှည်ယောဂတွေဘာဖြစ်လာလဲဆိုရင်ကြွတ်တားအားနေပြီးတော့ပိန်လာတယ်ဗာဖြစ်လာတယ်ပေါ့နော်ဒီလိုမဖြစ်ရလေအောင်ဒီလိုအာဟာရကိုနေမကောင်းတဲ့ခါမှာဂီးဆိုင်ပြီးတော့ပြုဖို့လိုတဲ့အကြောင်းကိုပြောပြပေးတာဖြစ်ပါတယ်